ဟုတ်ကဲ့လားကျွန်တော်ကခုံဦး East ကအယိုးပဲဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့အယိုးပါပြီအပိုင်း28နေပြီကျွန်တော်လိုက်ပါတယ်ကျွန်တော်နည်းဖြားတော့ဒီနေ့ energy တိတ်မရှိဘူးဖြစ်နေတယ်နော်ဆိုတော့ကျွန်တော်ခုရောက်နေတာဟာဒါပဟန်းမြို့နယ်ပေါ့နော်ဒါငမောက်လန်းဆိုတဲ့နေရာမှာရောက်နေတယ်ကျွန်တော်ဒီထဲမှာအဲ့လိုတထွီတထွီဆိုင်လေးအများကြီးရှိရလို့သိရတယ်ပေါ့နော်ဆိုတော့တော်ဆာကြည့်ပါမယ်လိုက်ခဲ့ကြပါဦးဆိုတော့ကျွန်တော်တို့ခုနငမောက်လန်းပေါ်မှာပဲနော်တနန်းကြီးရှောက်လာခဲ့တာရှင်းပါဆိုဥပလာတာတဲ့ဆိုင်နာမည်ကဆိုတော့ကျွန်တော်ပလာတာလေးပါညာဝင်စားလိုက်အောင်မယ်လိုက်ခဲ့ကြပါဦးอู้ recommend ไปได้ฮะบ่เนาะสิทธากีมาจนตะป่วยหมาเลยบ่เนาะส่งไล่ไปเอามั้ยอู้ပြောดิโลกีมาส่งก้องเลยဆိုလို့ရှင်ကျွန်တော်อู้ปลาดาလည်းမခေါ်တော့ကျွန်တော်อู้กีมาလို့ပြောတော့อู้ကျွန်တော်လမ်းမှာတွေ့อู้กีมาခေါ်တော့บ่เนาะစာကြည့်ไล่ไปเอามั้ยဆိုတော့โอเคပါจอนนําပြောင်းไล่ပါพี่อู้ปลาดาหมดတော့บ่อู้กีมาบ่ตลอดก้องน่ะครับอดิก็อู้หน่าပြောတယ်ဗောနော်အထက်မှာပါစိတ်သားစားတာတကယ်ကိုမတူစားတာလေကျွန်တော်ထမင်းဆိုင်နေရစိတ်သားတွေထတ်တောင်မှနူးနူးအီးတွေဖြစ်တယ်လို့ခံစားရပြီးတော့စိတ်သားဟင်းတပွဲအရသာမျိုးလေးလည်းဝင်နေရဗျာတော်တော်လေးမိုက်တယ်အရသာတော်တော်လေးရှိရကျွန်တော်နောက်တစ်ခုကကျက်ဥပါမုတ်ပလာတာဆိုတဲ့ဟာစားမယ်ဗောနော်ကီးမတော်တော်လေးကောင်းတယ်တော်တယ်အချိုလေးဗောနော်ကျက်ဥပလာတာလေးစားပါမယ်ကီးမတကယ်ရှဲဗျာဒီလာစားရင်ကီးမစားကြကီးမမစားရင်လူဖြစ်ရှုံးလားကျက်ဥပါမုတ်ပလာတာဆက်စားလိုက်ပါအောင်မယ်။ကျက်ဥပါမုတ်ပလာတာပေါ့နော်။နှိုးစီရောနှိုးစင်ရောစမ်းတာတာပေါ့နော်။ငါတော့လုံးဝအချို့တလိုင်းပေါ့နော်။စားကြည့်လိုက်ပါအောင်မယ်။ပါမုတ်ကပါမုတ်ကတော့ဘေးကချို့ရတာ။အဲ့ဒါမှကျွန်တော်ကျက်ဥနှစ်ထားသေးတယ်။ကျက်ဥနှစ်ထားသေးတော့ချို့ချို့အီးလေးအဲ့ဒါပေါ့မှကျွန်တော်အပေါ်ကဥကနှိုးစီရောနှိုးစင်ရောစမ်းလိုက်တာဆိုတော့ဗျာ။အချို့ကြိုက်တဲ့သူတွေဆိုရင်တော့ဒါတော်တော်သဘောကျမိနေမယ်။ဟုတ်ကဲ့လုံးဝတော့အချို့တလိုင်းမဲ့ဒီကောင်တော်တော်မိုက်တယ်ကျွန်တော်တက်ကတော်တော်အဆင်ပြေပဲကျွန်တော်ဆောင်ဝင်းကြိုက်တယ်ဗျကျက်ဥပါမုတ်ပလာတာပေါ့နော်ဒါကျွန်တော်ဘွားကြီးမှတသက်နဲ့တကူစားဝေးမရလေအဲ့လိုပလာတာတွေပါတယ်တော့မှဒီကောင်တော်တော်ချိုးတာဒီလောက်ချိုးပြီးအရသာရှိတဲ့ပလာတာကျွန်တော်မစားဘူးသေးဘူးခုတည်းရှာပြပြပြီးတော့မတကြီးပဲဗျတချက်ဆိုတချက်ဘိုင်းဝါကျွန်တော်တို့ဟိုမှာတွေ့လားဆိုင်လင်းဆိုင်တွေ့တယ်ပေါ့နော်ဘာဆိုင်လဲတော့ကျွန်တော်မသိဘူးဝင်ကြည့်လိုက်ပါအောင်မယ်ဘာဆိုင်လဲတော့မသိဘူးဆိုင်ခဲ့ကြပါကျွန်တော်တို့အခုရောက်လာတဲ့ဆိုင်ကမေခွားတုတ်ဆိုင်ဆိုင်ပေါ့နော်အာမွင်းကားဆိုင်ပါကျွန်တော်အစတုတ်တိုးဆိုင်ပါလို့ဒီမှာညက်ရတယ်ရေဦးမုတ်ဖက်ရတယ်အဲ့ဒါအောင်မှကျွန်တော်တို့ပဲကြော်ပဲဦးငဖဲကြက်သွေးအဲ့ဒါတွေရတယ်ပေါ့နော်โอเคဆိုတော့ကျွန်တော်အခုမှားရတဲ့ဟာလေးရောက်လာပြီပေါ့နော်အာငဖဲနဲ့ကြက်သွေးနဲ့ပေါ့နော်သူတို့ကျကျွန်တော်ပဲသွေးပဲကြောက်တယ်ကြက်သွေးမကြောက်ဘူးတခါမှစားကြည့်လိုက်ပါအောင်မယ်ဟုတ်ကဲ့ကျွန်တော်ခုနကစားခဲ့တဲ့ဟာလေးကကြတော့ဒါကကြက်သွေးနဲ့ငဖယ်နဲ့ပါတဲ့ဟာပေါ့နော်။အာညက်ခေါက်ဆန်နဲ့ပါလိုက်တာ။မွင်းကားလေးတစ်ပွဲပေါ့နော်။ဆိုတော့အရသာကဆိုလို့ရှိရင်ဒီကောင်ကပဲနဲ့ချက်ထားတဲ့မွင်းကားမို့လို့ပေါ့နော်။ပြစ်ပြစ်လေးလေးလေးဖြစ်တယ်။ဒါပေမဲ့ကျွန်တော်ပါဇက်ကြောင့်လားတော့မသိပါဘူးနော်။ကျွန်တော်ကိုယ်တိုင်ကအရင်အလေးစားလို့လားမသိပါဘူးနော်။နေလေးပေါ့တယ်လို့ခံစားရတယ်။ဒါပေမဲ့တောင်တောင်လွေတော့ကျွန်တော်ပုံမှန်ဖြစ်မယ်လို့ထင်တယ်။စားရတာတော်တော်လေးအရသာရှိရဲ့။ပြီးလို့ရှိရင်ဒီမှာကျွန်တော်ခုနပြောလို့ပေါ့နော်။အပေါင်ငယ်လို့လို့ရှိရင်ဒီမှာဒါလေးထည့်စားလို့လည်းရတယ်။တံများသီးနန်းနန်းမင်းပူစီနန်းအောင်ရှိရဲ့ဗျ။ပူစီနန်းပဲသီးငယုသီးဘာညာကြိုက်တာထည့်ပြီးစားလို့ရတယ်ဆိုတော့စုံနေပါတော့ဒီမှာစားရပြလို့ရှင်ကျွန်တော်အကျော်ကလည်းကျွန်တော်တို့အာမန်လေးပဲကြော်ရှိရဲရူးပဲကြော်လည်းရှိရဲပြီးတော့ငဖဲကြက်သွေးအိုးပဲဦးအဆုံရှိရဲပေါ့နော်ကျွန်တော်တို့ဒါဈေးရဆိုလို့ရှင်ညာကျွန်တော်ထည့်ခဲ့တဲ့ဟာဒါအကျော်နှစ်ခုနဲ့ထည့်ခဲ့တာပေါ့နော်ပြောင်းရဲကြက်သွေးနဲ့ငဖဲနဲ့ထည့်ခဲ့တာ1400ပေးခဲ့ရပါတော့အကျော်တွေအကုန်လုံးကတစ်ချက်ကို200ပါတော့ဒါပေမဲ့အိုးဘဲဦးနဲ့စားမယ်ဆိုလို့ရှင်ညာကျွန်တော်တပွဲကို1400ပဲတောင်းပါတော့ပြောင်းရဲအိုးဘဲဦးတစ်လုံးကို400ပေါ့ဆိုတော့ကျွန်တော်တို့အရသာရောဈေးရရောပြီးလို့ရှင်ဆိုင်ခင်းချင်းထိုင်ရတဲ့ဟာအရာရောဆိုလို့ရှင်ရင်တန်တယ်ဗျာကျွန်တော်နေနေဆိုတော့ထိုင်ရတာလည်းစိတ်တန့်တယ်ဗျပြောရအောင်နော် street food တစ်ခုအနေနဲ့ဆိုလို့ရှင်ဗျာတို့ခုနဆိုတရားလေးရေဆိုဗျာကျွန်တော်စကားလေးပါလေးအုပ်ထားဆိုဘယ်လိုဖြစ်စားရတာကျွန်တော်တို့စိတ်တန့်တာပါဗျာသိမလားဆိုတော့ကျွန်တော်ကြိုက်တဲ့ဒီဆိုင်လေးကိုဆိုင်လေးကမေဝတုတ်ပေါ့နော်ငမောက်လမ်းမှာရှိရတာဖြစ်ပါတယ်အားလုံးလည်းလာစားကြဖို့ recommend ပေးတယ်ပေါ့နော်ဆိုတော့ကျွန်တော်အခုနောက်ဆိုင်တောင်းအောင်မယ်လိုက်ခဲ့ကြပါဦးဒါအုတ်တဖျားထိတ်နေတယ်ခဏအုတ်တဖျားလမ်းထိတ်တောင်းလေးမှာပေါ့နော်မာလာမောက်ချိုက်ဆိုင်လေးရှိရယ်ပွဲသေးကို3000နဲ့ဝင်စားလိုက်ပါအောင်မယ်လိုက်ခဲ့ပါဦးကျွန်တော်ဒီမှာမာလာမောက်ချိုက်ပေါ့နော်ရှန်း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 ဆိုတဲ့ဆိုင်လေးပေါ့နော်မာလာမောက်ချိုက်မတော်ပွဲသေး3000ပွဲကြီး5000နဲ့5ခဲဘက်တို့ပါအကုန်ရရပါတော့3000ရနေစားဖွင့်နေ8000မှာပိတ်တာပါဆိုတော့မိုက်မာလာမောက်ချိုက်ပွဲသေးတပွဲလားကျွန်တော်ဟုတ်ကဲ့ကျွန်တော်မာလာမောက်ချိုက်ပဲစားပါဦးပေါ့နော်5ခဲဘက်တို့ပါတော့ကျွန်တော်တယောက်တည်းတော့မစားနိုင်ဘူးပြန်5ခဲဘက်တို့ပါတော့ဒီမှာရ5ခဲဘက်တွေပါလေတော်တော်ဆိုကျွန်တော်မာလာမောက်ချိုက်ပွဲသေးမှားရတယ်စားလိုက်ပါအောင်ပါခင်လိုက်ခဲ့ကြပါဆိုတော့ဒါကကျွန်တော်တို့မှားလိုက်တာပွဲသေးတဲ့ပွဲသေးရနေတာကြီးမဟုတ်3000နဲ့စားပြောရရောကျွန်တော်အနေနဲ့ဆိုရင်တော့ဆောင်းအများကြီးခံစားရတယ်ပွဲသေးဆိုရင်2ယောက်လောက်တော့စားလို့ရတယ်ဒါတော့မိုက်တယ်
တော့ဒီမှာမာလာမောက်ချိုက်တခုတည်းမဟုတ်ဘူးနော်ကျွန်တော်အကင်တွေပါတယ်လည်းရသေးတယ်ပေးနာမှာဒါကျွန်တော်တို့ဒီနေ့မာလာမောက်ချိုက်စားမယ်ကျွန်တော်စားကြည့်လိုက်ပါဦးမယ်ခင်ဗျာအထဲမှာလည်းတစားဗလားတော်တော်များတယ်စားလိုက်ပါဦးမယ်ဒီကောင်လေးကဒါကျွန်တော်မှားရတဲ့ဟာမာလာမောက်ချိုက်ဝဲသေးပေါ့နော်တော်မာလာမောက်ချိုက်ထက်စားလို့ရှိရင်ကျွန်တော်တို့မာလာဟင်းနဲ့တော့ပို့ပြီးတော့ဆင်တယ်သူဟာလေးကကျွန်တော်အရသာပြောရရင်တော့သူအရေးပေါ့နော်ကျွန်တော်နေတဲ့ဆိုတော့သူ့အရေးလေးကတော်တော်အရသာရှိတယ်လို့ပြောလို့ရတယ်သူတွေမှာပိုင်ဟင်းညို့လေးကချိုဆက်ကလေးသွားတယ်ခဏခဏတောက်နေမှလာချင်းနေဆိုတာမျိုးလေးခံစားရတာပေါ့နော်သူ့အရေးကတော်တော်လေးတောက်လို့ကောင်းတော့ကျွန်တော်နေဆိုတော့3000တလောက်ကြီးကတန်တယ်ဗျာတန်တာထက်ပိုတယ်လို့ခံစားရတာဗျာဆိုတော့ဒီဆိုင်လေးကကျွန်တော်ကရှမ်းရှမ်းဆိုတဲ့ဆိုင်ကမာလာမောက်ချိုက်ပွဲသေးပါသူစီမှာကျွန်တော်တို့အကင်နေပါလေရအောင်မယ်ငားခဲဘက်တို့ပါလေရသေးတယ်ပွဲသေးက3000ပွဲကြီးက5000ပါဆိုတော့ရှမ်းရှမ်းရဲ့ဘေးနားလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့လာရိတ်ဆိုတဲ့လာရေးဆိုတော့အေးဆိုင်လေးပေါ့ဗျာဂျယ်လီမစ်ရှိတ်တို့ဒီကဲချက်တို့ဘာတို့ညာတို့ပေါ့နော်ဘာတွေရလဲမသိကျွန်တော်ထားကြည့်လိုက်အောင်ဒါကနည်းနည်းလေးဥလာပြီအေးအေးလေးတောင်းမှရအောင်ပဲပေါ့နော်ဆိုတော့ကျွန်တော်ထားကြည့်လိုက်အောင်တခွားမွေးနဲ့ဂျယ်လီမစ်ရှိတ်ကျွန်တော်ကြောင်းတော့စားဥရမလားဂျေကက်မစ်ရှိတ်ဆိုတာလေကြောင်းတော့တခွားနှိမ်ရတာလေအဲပေါ့နော်ကျွန်တော်တခွားမွေးနဲ့မှာလိုက်တာသူကစတော်ဘယ်ရီနဲ့ရတယ်တခွားမွေးနဲ့ရတယ်ပြီးတော့စပင်းနဲ့လည်းရသေးသုံးမျိုးရပါတယ်ဒီမှာပြီးတော့ကျွန်တော်ရေကဲချက်တို့ရေကဲသုပ်တို့တခြားဟာလည်းရသေးပေါ့နော်ကျွန်တော်ဖြားတာတော့ရေကဲဟိုအရောမစားခြင်းเจลีเมชเชลีมาละบาระตะความวยตอกไล่ออกมั้ยตะความวยเมชเชลีบ่เนาะตะความวยเจลีเมชเชลีอ่ะเราเจอดา100ไปไปอ่ะสายอ่ะจ้ะเราเจอดาคุณน่ะมอชไชสายเนี่ยเบน้ามาชื่ออ่ะบ่เนาะลาเยยဆိုတဲ့สายလေးပဲဖြစ်ပါတယ်ခင်ဗျာဆိုတော့အခုလောဆိုတော့ကျွန်တော်စားလာတော့နောက်ကြနေပြီဗ่เนาะสายလည်းများနေကျွန်တော်လည်းဘိုက်တွေအစ်နေပြီဗ่เนาะဆိုတော့ဒီနေ့ပြောချင်တာကကျွန်တော်စားလာတဲ့สายနေအကုန်လုံးတော်တော်ကောင်းတယ်မွေးငါးလာရောဥပလာတာရောပေါ့ချိုက်ကိုအေးအေးရောပေါ့နော်တော်တော်လေးကိုစားလို့ကောင်းတဲ့ဆိုင်နေဒါကျွန်တော်ဘယ်လမ်းမှာလဲမကွေပါဘူးဒါပဟန်းမှာကျွန်တော်ဒီငမောက်လမ်းပေါ်မှာရှိရဲ့ဆိုင်လေးတွေကြီးပဲကျွန်တော်စားရတာပေါ့နော်ကျွန်တော်ပဟန်းမှာတော့စားရပုံမှန်မသိခဲ့ဘူးကျွန်တော်ပဟန်းနှစ်ခါလောက်ပဲရောက်ဘူးလားကျွန်တော်ကမှအဲ့ထက်ပုံမရောက်ဘူးဖြစ်နေတယ်ပေါ့နော်ဆိုတော့တော်တော်လေးစားလို့ကောင်းပါတယ်လာအကျိုးနှက်တယ်ပေါ့နော်အကုန်လုံးကိုလည်းလာစားကြည့်ဖို့ကျွန်တော်အားပေးတယ်ဒီနေ့လာစားခဲ့တဲ့ဆိုင်လေးတွေအကုန်လုံးပေါ့နော်ပဟန်းလူတွေရောနောက်တခြားနီးနနာလူတွေရောပေါ့နော်လာစားကြပါတော်တော်လေးစားလို့ကောင်းပါတယ်ကျွန်တော်ကအခုလောတဲ့တော်တော်နောက်ကြနေပြီဒီပြန်တော့မှဖြစ်ပါတယ်အားလုံးပဲနှုတ်ဆက်ပါတယ်ခင်ဗျဘာပဲပါ